အားလုံးပဲမင်္ဂလာပါ။ဒီနေ့မှာတော့တက်တမာတဲ့စနေဟောင်းမြန်မာကဗျာလက်ရွေးစင်ကနွားညီနောင်ကဗျာကိုတင်ကြားသွားမှာပဲဖြစ်ပါတယ်။အရင်ဆုံးကဗျာလေးကိုအတန်တော်လေးတစ်ခေါက်ရှင်းဆိုကြည့်ကြမယ်။နွားညီနောင်ညို့ကုန်းရန်ကြောင်းနဘေးမာလာဒို့ပုံကံအလျောက်မွေရောထင်တစ်ခေါက်ပြေးမှဖြစ်မို့ထိုးမရောခလောက်ကလေးရဲတဲ့ဒူဒူတောင်းနှစ်ကိုချို့ရာကြောင်ဂျိုပိုတူနွားပြတုတ်တင်နဲ့ပြိုတို့လူရောမလုတဲ့အားထုတ်မဲ့မောင်မာနော်ကွယ်ဝါခုတ်တဲ့တာဟဲ့ဆိုကဂျိန်နံမြောက်မှဖြစ်လဲ့လိုရာတင်ရန်ရောက်နိုင်ခဲ့အိမ်ချံပေါက်ပါတဲ့နွားညီနောင်စားဤအောင်ပြညနေဆောင်အားစီအောင်ပါဝါစီချာဆောင်ဝင့်ငိုရွယ်မောင်းနှင်မဲ့သူရှင်တွဲပါလို့နောင်တင့်တယ်လူမြင်ရဲကမှယူငင်းကခြူစင်လို့ဆွဲပါမယ်ပွဲဝင်မဲ့ချောင်းသူရဲ့လဲရင်နဲ့မောင်းလေးချိုးသရိုးပီရကဗျာရဲ့အမျိုးအစားကတော့လေးချိုးကဗျာအမျိုးအစားဖြစ်ပါတယ်ကဗျာရေးတဲ့သူကတော့စာရေးဆရာသရိုးပီရကဗျာဆရာသရိုးပီရဟုတ်ပြီအဲ့တော့အရင်ဆုံးဇကပြေမေးလာတဲ့အခါမှာဖြေနိုင်ဖို့အတွက်အနက်အဓိပ္ပာယ်လေးကိုအရင်ရှင်းပြမယ်ညို့ကုန်းရန်ချောင်းနဘေးမာလာဒို့ဘုံကံအလျောက်မွေရောထင်ဟုတ်ပြီဒီကြောက်ကန်းဒီညို့မိုင်းနေတဲ့ကုန်းရန်ကြီးရဲ့ကြောက်ကန်းနဘေးမာတော့တဲ့ဒီကောင်လေးရဲ့ဖုံးကံကတော့ဒါတော့အလွန်ကိုမွေးကလေးကနော်ဒီကောင်လေးရဲ့ဖုံးကံတော့မြင့်နေပါတယ်တဲ့ဟုတ်ပြီအဲ့တော့ဒီကောင်လေးရဲ့ဒီကဗျာမှာတော့ဒီကောင်လေးရဲ့အကြောင်းကိုပြောထားတယ်ဒီကောင်လေးကဒီကောင်လေးမာကနော်ချစ်ရသူပြိုမေလေးရှိတယ်သူပြိုမေလေးနဲ့လက်ထပ်ဖို့အတွက်သူကငွေကိုအသေးအတန်ရှာနေတယ်ငွေရှာတဲ့အခါမှာလည်းတခြားသူတွေလိုလေလုံးရာလောက်တာမျိုးမဟုတ်ပဲနဲ့တောင်းပေါ်သွားပြီးတော့ဝါခုတ်တဲ့အလုပ်ကိုကြိုးကြိုးဆဆလုပ်ကြနေအဲ့အကြောင်းလေးကိုရေးဖွဲ့ထားတယ်ဟုတ်ပြီအဲ့တော့ဒီရဲ့ညိုမိုင်းနေတဲ့ကြောက်ကပေးကြီးဘေးမှာတော့တဲ့သူ့ရဲ့ဖုံးကံကတော့ဒါတော့မွေးကလေးကဒီတိုင်းပါပဲအဲ့တော့သူကသူ့ရဲ့ပြူမေလေးနဲ့လက်ထပ်နိုင်မှုအတွက်ငွေရှာနေတယ်။ငွေရှာနေတဲ့အခါမှာသူ့ငွေရှာတာကိုဘေးကနေကူညီပေးတာကတော့အဓိကကူညီပေးတာကတော့သူ့အိမ်မှာရှိတဲ့နွားညီနောင်နှစ်ကောင်ဖြစ်ပါတယ်။အဲ့တော့ဒီသူ့အိမ်မှာရှိတဲ့နွားညီနောင်ကတစ်ခေါက်ပြေးမှဖြစ်မိုးထိုးမရ။တစ်ခေါက်ပြေးလိုက်တာနဲ့ဘလောက်တောင်အင်အားကြီးမလွန်လဲဆိုတော့သူ့တို့မှာရှိတဲ့ဥကြိုတွေကဟိုးမိုးကောင်းငင်တိမ်တွေကိုတတ်ထိုးတော့မရောပါပဲ။အဲ့လောက်ထိကိုအင်အားကြီးမလွန်လာပါတယ်တဲ့။ဒီလိုပြေးလိုက်တဲ့အခါမှာလဲသူတို့ကိုမှချိတ်ဆွဲထားတဲ့ခလောက်ကလေးကလည်းဒူဒို့တောင်မြည်နေပါသေးရဲ့။ဟုတ်ပြီ။နှစ်ကိုချို့တာကြောင့်ဂျိုဘို့ဒူနွားပြတုတ်တင်နဲ့ပြိုတို့လူရောမလုတဲ့အာထုတ်မဲ့မောင်မနော်ကွယ်ဝါခုတ်တဲ့တောင်။အဲ့တော့ပြိုမေလေးရဲ့ချစ်သူနဲ့ပြိုမေလေးဟာနှစ်ဦးစလုံးဟာပြည့်စုံတဲ့မိသားစုဟာလာတာမဟုတ်ဘဲနဲ့ချို့တဲ့ကြတဲ့အတွက်ကြောင့်သူတို့ဟာဒီသူတို့မှာဒီကာလသားလေးမှာရှိရဲ့နော်နွားပြတော့သူတို့သူစီမှာရှိရတအားကိုအားကောင်းလို့ပြီးတော့ဂျိုတူဖို့တူနွားညီနောင်နှစ်ကောင်နဲ့အလုပ်လုပ်ရတယ်အလုပ်လုပ်တော့လေတခြားသူတွေလိုຢာလုပ်လေလုပ်တာလားဆိုတော့မလုပ်ပါဘူးတဲ့ပြိုမေရဲ့အာထုံမေမောင်ကတော့တောင်ပေါ်သွားပြီးတော့ဝါခုတ်ပါရဲ့ဟုတ်ပြီအဲ့တော့ဟဲ့ဆိုကဂျိန်နံမြောင်းမဖြစ်လှဲ့လို့ရတင်ရန်ရောက်နိုင်ခဲ့အိမ်ချံပေါက်ပါတဲ့နွားညီနောင်စားဤအောင်ပြညနေဆောင်အားစီအောင်ပါဝါစီကြောင်းအဲ့တော့သူ့ရဲ့နွားညီနောင်နှစ်ကောင်ကဘာမှမလုပ်ရသေးဘူးဟဲ့ဆိုပြီးကြိမ်နံမြောက်ယုံပဲရှိပါသေးတယ်။သူသာစေခိုင်းလိုက်မယ်ဆိုရင်တော့ဘယ်လှဲ့ဆိုလဲဘယ်လှဲ့ညာဘက်လှဲ့ဆိုလဲညာဘက်လှဲ့ဟိုးတင်ရန်ထီရောက်အောင်တော့မောင်းနိုင်ပါတယ်တဲ့။နော်သူ့ရဲ့အိမ်ချံပေါက်ပါတဲ့နွားညီနောင်နဲ့ဒီနွားညီနောင်နှစ်ကောင်ကဆိုရင်တော့ဖြစ်သူကဝယ်ထားတာမျိုးမဟုတ်ပါဘူးသူ့အိမ်မှာကူကပေါက်ဖွာတယ်သူ့အိမ်မှာမွေးဖွာတယ်နွားညီနောင်နှစ်ကောင်မှာညနေဆောင်ဆိုရင်အစားအစာကိုနော်ဝါပြေအပြေဝရုံနဲ့မကဘဲနဲ့ဤအောင်မှာကျွေးရပါတယ်အဲ့တော့ဘာလို့ကျွေးရတာလဲဆိုတော့အားစီအောင်เนาะအလုတ်လုတ်တဲ့အခါမှာခွန်အားရှိပြီးတော့အလုတ်တွေပုံပုံပြီးမြအောင်ကျွေးထားခြင်းဖြစ်ပါတယ်ဆောင်ခွင့်ကိုရွယ်မောင်းနှင်မဲ့သူရှင်တွဲပါလို့နောင်တင့်တယ်လူမြည်ရဲကမှယူငင်းကခြူစင်လို့ဆွဲပါမယ်ပွဲဝင်မဲ့ချောင်းသူရဲ့လဲရင်နဲ့မောင်းအခုကတော့ငွေကြေးမပြေဝသေးလို့ပါငွေကြေးသာပြေဝပြီးတော့လူတွေရှေ့မှာကျွန်တော်ဟာဒီပြိုမေလေးနဲ့ချစ်သူဖြစ်နေပါတယ်လက်ဆက်တော့ပါမယ်လက်ထပ်တော့ပါမယ်လို့ဆိုပြီးတော့
เนาะติติชาชาจีญาနိုင်တဲ့အခါမျိုးကြမှာမောင်းနှင့်မယ်ဒီပြိုမင်းနဲ့မောင်ဟာတဲ့တူတူရှင်တွဲပြီးတော့လူရှိမှာဒီနွားညီနောင်ကြီးနှစ်ကောင်ကိုခြုံစင်ပြီးတော့လဲရင်နဲ့ချိန်ပြီးတော့မောင်းမအောင်မယ်တဲ့အာကျုံးဝလိုက်တယ်ပေါ့မေကွန်းတို့ရေမင်းမှာပါဒီထဲမှာမေကွန်းတို့မင်းနိုင်တဲ့အချက်လက်တည်ရှိပါတယ်ပြီးရင်စကားပြေပြန်ခိုင်းပါမယ်အဲတော့ဝါကြကတော့ဒီထဲကစပိုက်ထဲကတချို့စကားလုံးနေနဲ့ခက်စစ်ထဲကစကားလုံးနေရတော့သိကြပါတယ်ဝါကြမေးဖို့အတွက်အဲတော့ခက်စစ်ကိုသွားကြည့်မယ်ညို့ကုံရံညို့ကုံရံဆိုတာကတော့ညို့မိုင်းတော်ကုံယူဂျိုဘိုတူဂျိုဘိုတူဆိုတာတော့ဂျိုလဲဥဂျိုလဲတူဘိုလဲတူတဲ့နွားနှစ်ကောင်ပေါ့နွားပြတော့နွားပြတော့ဆိုတာကတော့တုတ်ခိုင်တန်ပါတယ်နွားတိန်ရန်ရောက်တိန်ရန်ရောက်ဆိုတာကတော့တိန်ဖြားရောက်လဲရင်လဲရင်ဆိုတာကအမြန်မောင်းနေနိုင်ရင်တက်တာစွာစီးနေနိုင်ရင်ပြုပြင်တိဆောက်ထားတော့ပေါ့ပါသည်လဲဒါကတော့တွေ့မှုမှာပါဟုတ်ပြီအဲ့တော့ဒီတင်ငန်းစာလေးကတော့ဒီလောက်ပါပဲ